အားလုံးပဲမင်္ဂလာပါခင်ဗျာဒေဝ YouTube Channel ကပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝ YouTube Channel ဟာဆိုရင်ဗေဒင်ရတရားများနဲ့လောကီပညာရပ်များကိုတင်ပေးနေတဲ့ Channel တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် Like ပုံမှန်များဝင်ရနိုင်တယ်လို့ Subscribe ဆိုတဲ့အနည်းရောက်စာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေးထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျโอเคစလိုက်အောင်ဘောဓုသားသမီးရောင်သားသမီးတွေရဲ့တနစ်တာ2020နဲ့2ခုနှစ်အတွက်တနစ်တာကံကြမ္မာပိုင်းခြားဖြစ်ပါတယ်ဥရအင်္ဂါသားသမီးဘာမှမကောင်းစိတ်ညစ်လိုက်တာစိတ်ညစ်မနေနဲ့စိတ်ညစ်လို့လည်းဘာမှဖြစ်လာမှာမဟုတ်အဲ့တော့ကျွန်တော်တို့ဘောဓုသားသမီးရာဟုသားသမီးတွေရဲ့2022ခုနှစ်အတွက်ကိုယ်ပိုင်လုပ်ငန်းကိစ္စနဲ့ပတ်သက်လိုက်ပါဖြစ်ပါတယ်အဲ့တော့ကျွန်တော်တို့2022ခုနှစ်တလပိုင်းကနေ4လပိုင်းအတွင်းမှာ sorry ဘောဓုသားသမီးရာဟုသားသမီးတွေဟာလုပ်ငန်းခွင်နဲ့ပတ်သက်ပြီးတော့ထိခိုက်နေတာဆုံးရှုံးမှုတွေအလုပ်ပြတ်အကြိုက်ပြတ်တွေများစွာတွေ့ကြုံလာတတ်တယ်လုပ်ငန်းလဲပတ်မှုကြန့်ကြာတဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့လုပ်ငန်းကိစ္စမှာဖြတ်လို့ဖြစ်စီဖြစ်ပေါ်လာမယ့်အရာတွေဖြစ်ပါတယ်ဒါကြောင့်မို့တလပိုင်းနဲ့4လပိုင်းမှာလုပ်ငန်းကိစ္စတွေမှာခက်ခဲကြော်ဖြတ်ရတတ်ပါတယ်အထူးသဖြင့်ကတော့စနေတိုင်းရှိနေတဲ့အထည်လုပ်ငန်းတို့ထီလုပ်ငန်းတို့ဖက်နက်လုပ်ငန်းတို့အားနေတာတော့ပြီးတော့တွေ့ရတယ်လူမျိုးခြားဘာသာကြားလိုက်တဲ့ပူပေါင်းပြီးတော့လှုပ်ဆောင်တဲ့ကိစ္စတွေအမတန်အားနေပါတယ်စက်သူရှယ်ယာနဲ့ပတ်သက်ပြီးတော့အားနေတယ်ကိုယ့်ရဲ့ပြိုင်ဘက်တွေကိုယ့်ဘောအမျိုးမျိုးတိုက်ခိုက်ဝေဖန်မှုတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်ဒါကြောင့်မလို့ကျွန်တော်ဘောဓုသားသမီးရာဟုသားသမီးတွေကကျွန်တော်တို့တလပိုင်းကနေ4လပိုင်းမှာလုပ်ငန်းကိစ္စတွေမှာအထူးကြက်မတ်လှုပ်ဆောင်မှုတော့လိုအပ်တယ်အဲ့တော့ကျွန်တော်တို့ဒီ4လပိုင်းနဲ့8လပိုင်းမှာတော့လုပ်ငန်းကိစ္စတွေမှာဟိုဟာလောက်အကောင်းလို့ဒီဟာလောက်အကောင်းလို့နဲ့အချိန်ကုန်နေတာမျိုးတွေဟိုဟာဆက်ဒီဟာဆက်နဲ့လုပ်ငန်းကိစ္စတွေမှာဘာမှမဲရမဖြစ်ပေါ်တာမျိုးတွေကိုယ့်ဘောပြောဆိုတဲ့လူတွေကိုတဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့လှုပ်ဆောင်မှုတဲ့ကျွန်တော်ကြံစီထားတဲ့လူတချို့တွေနဲ့ကျွန်တော်ပြက်ပြဲသွားပြီးတော့အစမပြေဖြစ်ပေါ်တာတွေတွေ့ကြုံလာရတတ်တယ်နော်နောက်တစ်ချက်ကတော့ကျွန်တော်တွေ့ကြုံလာမယ်တနေ့တာဒီ8လပိုင်းနဲ့ဒီ12လပိုင်းကြားထဲမှာလုပ်ငန်းကိစ္စတွေမှာစိတ်ပီးစီမှုအမတန်များတယ်အကျွေးမြီကိစ္စငွေကြေးကိစ္စတွေနဲ့ကျွန်တော်တို့အနှဲငယ်လေးတိုက်ပတ်နေတတ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဘောဓုသားသမီးရာဟုသားသမီးတွေကိုယ်ပိုင်လုပ်ငန်းကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းတွေမှာတော့တစ်နှစ်တာအတွက်ဆိုရင်တော့တိုက်အစင်ပြေရက်မှာတော့မပါဘူးတစ်နှစ်တာလုံးမှာကိုယ်ပိုင်လုပ်ငန်းတွေမှာကြက်တဲပင်ပန်းစိတ်ဆင်းရဲခံပြီးတော့လှုပ်ဆောင်မဲ့အပိုင်းခြားဖြစ်ပါတယ်လုပ်ငန်းအောင်မြင်ဖို့အတွက်ကိုမကြိုးစားနဲ့လုပ်ငန်းမပြောက်ပြတ်ဖို့အတွက်လုပ်ငန်းမပြတ်စည်းဖို့အတွက်ကိုပဲကြိုးစားပါကိုယ့်ရဲ့လုပ်ငန်းပုံမှန်လည်ပတ်မှုရှိအောင်ပဲကြိုးစားပါအရင်ကြီးမဖြစ်လာတဲ့အပေါ်မှာဒီဘောဓုသားသမီးရာဟုသားသမီးတွေကိုယ့်ကိုအားမလို့အားမရစိတ်သိမ့်မမွေးပါနဲ့လုပ်ငန်းမပြတ်စည်းရင်တော်ပြီဒီလိုမျိုးလှုပ်ဆောင်ပါပြီးတော့အတက်တွေထက်မှန်ပြီးတော့မချဲ့ထွင်နဲ့လုပ်ငန်းကိစ္စမှာချဲ့ထွင်လိုက်တဲ့လုပ်ငန်းတွေမှာငွေချင်းမြုပ်သွားတာပဲရှိမယ်ငွေပြန်ပေါ်ဖို့အတွက်အမှန်တန်ခက်ခဲတယ်ဒါလေးကိုတော့ခရီးဆိုင်မယ်ကိုယ်ပိုင်လုပ်ငန်းနဲ့ပတ်သက်ပြီးပြောတာဖြစ်တယ်ငွေကြေးကိစ္စမှာတော့ကျွန်တော်တို့ဒီတလပိုင်းနဲ့4လပိုင်းမှာဘောဓုသားသမီးရာဟုသားသမီးတွေငွေအချီးငှားငွေအပေးယူငွေအကျွေးချံတိတ်မလုပ်ပါနဲ့လူလိန်ခံရတတ်ပါတယ်လိန်နဲ့ညာတယ်ဆိုတဲ့လူတွေနဲ့တွေ့ကြုံလာတတ်ပါတယ်ဒါကြောင့်မလို့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးအရှုပ်ရှင်းအတက်နိုင်ဆုံးကင်းရှင်းနေထိုင်မှုအတွက်လိုအပ်မယ်မိမိဘောငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးမဟုတ်မှန်ချင်းကတ်တဲ့လူတွေမိမိရဲ့ငွေကြေးကိစ္စကိုလိန်လဲပြမဲ့လူတွေနဲ့တွေ့ဆုံပြီးတော့လုံးရတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာရတတ်တယ်ဒါကြောင့်မလို့တလပိုင်းနဲ့4လပိုင်းမှာငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးအလိန်ခံထိနိုင်တယ်သူများရဲ့မဟုတ်မှန်ကိုယ့်ဘောပြုလုပ်မှုကြောင့်ကိုယ့်ရဲ့ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့ဆုံးရှုံးနေတာမှုတချို့တွေကြုံတွေ့လာမယ့်အခြေအနေအပိုင်းခြားတစ်ခုဖြစ်ပါတယ်အဲ့တော့ကျွန်တော်8လပိုင်းနဲ့ဒီ4လပိုင်းနဲ့8လပိုင်းနှစ်နယ်ပိုင်းတွေမှာတော့ငွေကြေးကိစ္စတွေမှာထိုက်တဲ့လောက်အဆင်ပြေမှုကောင်းတွေရရှိလာနိုင်တယ်မိမိပေါ်ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးကိုကြီးထောက်ပံ့ပေးတဲ့ဒီမိတ်ဆွေအပေါင်းအသင်းကောင်းတွေနဲ့ပြန်လည်ဆုံတွေ့လာရတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာရတတ်တယ်ဒီနှစ်ကုန်ပိုင်းဖြစ်တဲ့ကျွန်တော်တို့ဒီ8လပိုင်းနဲ့12လပိုင်းကြားတွေမှာတော့ငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းတွေမှာတော့ကိုယ့်ရဲ့မိသားစုဝင်တွေနဲ့ကျွန်တော်တို့အတိုက်ခံအငင်းကုန်ဖြစ်ရတာမျိုးတွေတွေ့ကြုံလာမယ်မိသားစုရေးရကြားထဲမှာငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့အချင်းများမှုအငင်းပွားမှုတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံလာရနိုင်ပါတယ်ကျွန်
မရေးကိစ္စတွေနဲ့ပတ်သက်တဲ့ဘိုင်းမှာတော့ကျွန်တော်တို့ဗော်ဒခုသားသမီးရောင်သားသမီးတွေနှစ်စပိုင်းမှာဘိုင်းနာတာဘိုင်းအောက်တာအမျိုးသမီးယောဂတွေနဲ့ပတ်သက်ပြီးတော့အားနေတယ်နှစ်အလယ်မှာတော့ခေါင်းထိုးခေါင်းကိုက်ဖြစ်တာမျိုးတွေခါနာခါကိုက်ဖြစ်တာမျိုးတွေနဲ့ပတ်သက်ပြီးတွေးကြုံလာတတ်တယ်နှစ်အဆုံးသက်ဖြစ်တဲ့ကျွန်တော်တို့ဒီ10လပိုင်းနဲ့12လပိုင်းမှာတော့ကျမရေးကိစ္စတွေနဲ့ပတ်သက်ပြီးအားကောင်းနေတတ်ပါတယ်ဒါကြောင့်မို့နှစ်စဖြစ်တဲ့တလပိုင်းနဲ့4လပိုင်းမှာအမျိုးသမီးယောဂတွေနဲ့ပတ်သက်တဲ့အပိုင်းဘိုင်းအောက်ဘိုင်းတာကျွန်တော်အစာရင်ယောဂသမားတွေယူဆိုင်မယ်ဒီနှစ်လေမှာတော့ကျွန်တော်နည်းနည်းလေးဂရုစိုက်ဖို့အတွက်လိုအပ်မယ်ခေါင်းထိုးခေါင်းကိုက်ဖြစ်တာမျိုးတွေเนาะခါနာခါကိုက်ဖြစ်တာမျိုးတွေတွေ့ကြုံလာတတ်ပါတယ်เนาะအဲ့တော့ခြုံငုံကြည့်မယ်ဆိုရင်တော့နှစ်စနဲ့နှစ်လေမှာတော့နည်းနည်းအားနေပြီးတော့နှစ်အဆုံးသက်ဖြစ်တဲ့ကျွန်တော်10လပိုင်းနဲ့12လပိုင်းမှာတော့ကိုယ်တော်ကန်ကောင်းမှုတွေရရှိလာနိုင်တာပေါ့เนาะအိမ်တော်ကြီးကိစ္စတွေနဲ့ပတ်သက်တဲ့ဘိုင်းမှာတော့နှစ်စပိုင်းမှာမိတ်ဆွေပေါင်းတင်နေတဲ့ညီကုံဖြစ်တာမျိုးသူ့ဘက်ဆွေမျိုးကိုယ့်ဘက်ဆွေမျိုးတွေကြောင့်အစမပြေဖြစ်တာမျိုးတွေတွေ့ကြုံလာတတ်ပါတယ်။ဒါကြောင့်တလပိုင်းနဲ့4လပိုင်းကြားထဲမှာတော့ဗောဓဟုသားသမီးရာဟုသားသမီးအိမ်တော်တွေကဆွေမျိုးသားချင်းအပေါင်းအသင်းမိတ်ဆွေတွေနဲ့ကျွန်တော်တို့နည်းနည်းလေးရဖြစ်တာမျိုးစကားများတာမျိုးတယောက်နဲ့တယောက်အစမပြေဖြစ်တာမျိုးတွေတွေ့ကြုံလာရတတ်တယ်။နေ့လည်းမှာအိမ်တော်ကြီးကိစ္စတွေနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့ယောက်ျားကိုယ့်ရဲ့အိမ်တော်ဘက်ကိုယ့်ရဲ့သားသမီးတွေနဲ့ကျွန်တော်တို့ခွဲခွာပြီးတော့အလုံးလုံးရတာမျိုးတွေကိုယ့်အိမ်မှာရှိနေတဲ့ကိုချစ်ခင်ရတဲ့ကိုသားသမီးကိုရဲ့ယောက်ျားကိုရဲ့ဇနီးမယားတွေနဲ့ကျွန်တော်တို့ခွဲခွာပြီးတော့သူတို့ရဝေးမှာသွားလှုပ်လှုပ်ရတာလည်းဖြစ်နိုင်တယ်ကိုကရဝေးမှာသွားပြီးလှုပ်လှုပ်ရတာလည်းဖြစ်နိုင်တယ်အိမ်မှာလူတူတယောက်နေထိုင်မကောင်းဖြစ်တာမျိုးတွေเนาะတွေးကြုံလာတတ်တယ်ဒါကြောင့်မလို့ကျွန်တော်တို့အိမ်သူအိမ်သားတွေမိသားစုတွေအနေနဲ့ဒီ4လပိုင်းနဲ့10လပိုင်းကြားထဲမှာတော့ကျမကြီးတူတယောက်နဲ့မဟုတ်တအိမ်လုံးကိုယူဆိုင်ဖို့တော်တော်လိုအပ်ပါလိမ့်မယ်အဲ့တော့ကျွန်တော်တို့ဒီအိမ်တော်ရေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းတွေဆက်လက်ပြီးတော့ကျွန်တော်တို့ဒီ10လပိုင်းနဲ့12လပိုင်းကြားထဲမှာတော့ဒီမိတ်ဆွေအပေါင်းအသင်းကိုယ့်ရဲ့ညီကိုမောင်နှမတွေဖြစ်ဖြစ်ကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းကိုယ့်ရဲ့ခင်မင်ရတဲ့မိတ်ဆွေအပေါင်းအသင်းတွေမိသားစုတွေနိုင်ရေးတရင်ပေါ်တာမျိုးတွေတွေ့ကြုံလာတတ်တယ်စေယုံစေးကအသေးတက်ရတာမျိုးတွေနဲ့ပတ်သက်ပြီးကြုံတွေ့လာတတ်တယ်ကိုယ့်ရဲ့ဒီမိသားစုဝင်တွေကနေတူတူတယောက်အိမ်တော်ပြတ်တာမျိုးတွေအိမ်တော်ကွဲတာမျိုးတွေတွေ့ကြုံလာရတတ်ပါတယ်ဒါကတော့ကျွန်တော်တို့10လပိုင်းနဲ့12လပိုင်းကြားထဲမှာကြားသိရမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ဆက်လက်ပြီးတော့ကျွန်တော်တွေ့ကြုံလာမယ့်တနစ်ကဝန်ထမ်းရေးရာကိစ္စတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံလာမယ်တလပိုင်းနဲ့4လပိုင်းတွင်မှာတော့အထက်လူကြီးနဲ့အစင်မပြေဖြစ်တာမျိုးတွေတွေ့ကြုံလာတတ်တယ်လုပ်ငန်းကိစ္စတွေမှာနားလည်မှုတဘောထားချင်းကွဲလွဲတာမျိုးကိုယ့်ရဲ့စိတ်နဲ့ကိုယ်လှုပ်ဆောင်နေရတာနဲ့မကိုက်ညီတာမျိုးတွေဆိုလိုတာလှုပ်ချင်တာမျိုးလုပ်နေရတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ဘာပဲလုပ်လို့လွတ်လပ်မှုမရှိတဲ့အတွက်ကြောင့်စိတ်မွန်းကျက်စွာစိတ်မောပန်းစွာနဲ့ဒီတလပိုင်းနဲ့4လပိုင်းမှာလုပ်ငန်းတွေကိုကြော်ဖြတ်တတ်တယ်ကိုယ့်ရဲ့ဘယ်လိုကောင်းလဲပညာရည်ချင်းတွေကိုယ့်ရဲ့စွမ်းဆောင်ရည်တွေဘယ်လောက်ပဲပြပြအထက်လူကြီးတွေအတိမတ်ပြုခြင်းမခံရတတ်ပါဘူးဒါကြောင့်မလို့ကျွန်တော်အကြံပြုချင်တာတလပိုင်းနဲ့4လပိုင်းမှာဝန်ထမ်းတွေအနေနဲ့ဝတ်ကြည်တန်းကြည်လှုပ်ဆောင်တာအကောင်းဆုံးဖြစ်နေမယ်အဲ့တော့4လပိုင်းနဲ့10လပိုင်းကြားထဲမှာအလုပ်ထွက်တာမျိုးတွေအလုပ်ပြောင်းတာမျိုးတွေတွေ့ကြုံလာရတတ်တယ်အလုပ်ထွက်မယ်အလုပ်ပြောင်းမယ်ဆိုလို့ရှိရင်4လပိုင်းနဲ့10လပိုင်းကြားထဲမှာတော့ကောင်းတော့ထွက်ခြင်းနဲ့မဟုတ်ဘဲနဲ့ရန်ဖြစ်တာမျိုးစကားများတာမျိုးအလုပ်ပြုတ်ခံရတာမျိုးတွေကြောင့်အလုပ်အပြောင်းရွှေ့ဖြစ်တာမျိုးဖြစ်ပေါ်လာနိုင်ပါတယ်ကျွန်တော်ဒီ10လပိုင်းနဲ့12လပိုင်းကြားထဲမှာကိုယ့်ရဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာတော့နည်းနည်းလေးခရီးဆိုင်ဖို့တော့လိုတယ်ကိုယ့်ဘော်မနာလိုတဲ့လူတွေရဲ့တွေးတိုးလှုပ်ဆောင်မှုတွေကိုမတိမဲ့နဲ့ကိုယ့်ရဲ့သတင်းစကားတွေကိုယ့်ရဲ့လုပ်ရက်တွေမဟုတ်မမှန်ပြောဆိုတာမျိုးတွေဒီနှစ်ကုန်ပိုင်းတွေမှာတွေ့ကြုံလာတတ်ပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့တွေ့ကြုံလာမဲ့ဘဝသားသမီးညာဟုသားသမီးတွေရဲ့တနစ်တာအကျိုးပေးနေတဲ့အကြောင်းရွှေအိုရောင်အားကောင်းပါတယ်ဗျာခရဲရောင်အားကောင်းနေတဲ့ချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်အညိုဘုတ်ရောင်လေးတွေအားကောင်းနေတယ်ကဏ္ဍအပြည့်ပြောမယ်ဆိုရင်တော့နံပါတ်4ကဏ္ဍအားကောင်းတယ်နံပါတ်3ကဏ္ဍအားကောင်းတယ်နံပါတ်6ကဏ္ဍအားကောင်းနေတဲ့ချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ရရနေနဲ့လူတန်းကျင်တယ်ဆိုရင်တစ်လတစ်ခါပန်းစီတီတီပြီးတော့မျက်စောက်ပြားကိုလူတန်းပေးမယ်ဆိုအမှန်တန်ကောင်းပါပါတယ်ပန်းစီတီဆိုတော့ကျွန်တော်တို့ rank တီးတတ်ပါတယ်နော်အဲ့တော့ပန်းစီတီမတီလို့မရဘူးဆိုလို့ရှိရင်တော့ကျွန်တော်ဒီစီမီကွက်နဲ့ဇေဒီတီကြပါဗျာစီမီကွက်ကိုတရိကံပုံစံလေးပေါ့နော်အောက်က5ကွက်အပိ4ကွက်3ကွက်တစ်ခွက်စီမီကွက်ကိုဇေဒီပုံစံတီပြီးတော့မီးပူစော်တာမျိုးတွေဒါမှမဟုတ်ပန်းဇေဒီတီတာမျိုးတွေနော်တက်နိုင်တယ်ပတ်သက်ရှိနိုင်တယ်ဆိုတော့ဇေဒီပထိုးဆောက်တာမျိုးတွေအမှန်တန်အားကောင်းပါတယ်ဟိုဇေဒီပထိုးဆောက်တဲ့လောက်ထိကို့မှာ300 300 400 500မရှိဘူးဆိုလို့ရှိရင်လည်းကို့အိမ်မှာပဲပန်းဇေဒီတဲမယ်ဒါမှမဟုတ်စီမီကွက်ကိုဇေဒီတီပြီးတော့မျက်စောက်ပြားထူတတ်မယ်စီမီကွက်ကိုဇေဒီတဲ့တာလေကျွန်တော်တရိကံပုံစံလေးတဲ့တယ်ပါလားဒီလိုတရိကံပုံစံလေးအပေါ်ဆုံးမှာတစ်ခွက်ပဲအဲ့လိုမျိုးကိုယ့်ကိုတော်တော်များတီးတတ်ပါတယ်နော်အတီးတော့ဆိုနောက်မှပဲကျွန်တော်တက်ပြောင်းမယ်အဲ့လိုမျိုးတွေကျွန်တော်တစ်လတစ်ခါလောက်မျက်စောက်ပြအောင်လှူဒန်းပေးခြင်းဟာကိုယ့်တဲ့ကန်ထောက်ပံ့ကောင်းတွေရရှိစေပါတယ်ဟုတ်ပြီမောလိုက်တာကြာပါလိကဲကြာပါလိသားသမီးကြီးကျွန်တော်တို့အမေကြာပါလိသားသမီးကောင်းတာပဲ
ကျွန်တော်သားသမီးတွေကျွန်တော်တို့2020နဲ့နှစ်ခုနှစ်မှာကိုယ်ပိုင်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးလှုပ်ဆောင်မယ်ဆိုတစ်လပိုင်းကနေ၄လပိုင်းမှာကြိုးစားလုံးနိုင်တဲ့လောက်လှုပ်ဆောင်ပါကိုလုံးလောက်ကိုတဲ့အကျိုးပြည့်ထွန်းမှုတွေအောင်မြင်မှုကောင်းတွေနဲ့ပတ်သက်ပြီးတွေ့ကြုံလာနိုင်တယ်အဲ့တော့ကိုတဲ့အကောင်းဆုံးချိန်ပြောပါဆိုတစ်နှစ်တာတော့ကတော့တစ်လပိုင်းနဲ့၄လပိုင်းမှာကျွန်တော်သားသမီးတွေအတွက်ကိုယ်ပိုင်လုပ်ငန်းနဲ့ပတ်သက်ပြီးအကောင်းဆုံးချိန်ဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီ၄လပိုင်းနဲ့၈လပိုင်းကြားထဲမှာလုပ်ငန်းကိစ္စတွေမှာနည်းနည်းလေးအားရော့လာတတ်ပါတယ်အဲ့တော့ကိုတစ်လပိုင်းနဲ့၄လပိုင်းမှာကြိုးစားမှုတွေဟာကျွန်တော်ဒီ၄လပိုင်းနဲ့၈လပိုင်းမှာလုပ်ငန်းနည်းနည်းလေးအဆင်မပြေဖြစ်တာကိုနည်းနည်းလေးခံစားနိုင်တယ်ဒါကြောင့်မလို့ကျွန်တော်တို့အတက်နိုင်ဆုံးကျရပိသားသမီးတွေကကျွန်တော်တို့ဒီတစ်လပိုင်းနဲ့၄လပိုင်းမှာလုပ်ငန်းကိစ္စကံကောင်းမှုအဆက်အသွယ်ကောင်းတွေနဲ့ပတ်သက်ပြီးတွေ့ကြုံလာနိုင်တယ်၄လပိုင်းနဲ့၈လပိုင်းကြားထဲမှာလုပ်ငန်းကိစ္စတွေနည်းနည်းလေးအေးဆက်သွားနိုင်တယ်အယောင်းငွေတွေကျဆင်းသွားနိုင်တယ်နည်းနည်းလေးဂရုစိုက်ပေးပါကိုယ့်ရဲ့စိတ်ကူးစိတ်တဲ့မှားယွင်းမှုတွေကိုယ့်ရဲ့လှုပ်ဆောင်ချက်မှားယွင်းမှုတွေကြောင့်လုပ်ငန်းကိစ္စတွေမှာခမဖြစ်ပေါ်သွားနိုင်တယ်ဒါကြောင့်မလို့ကျွန်တော်၄လပိုင်းနဲ့၈လပိုင်းတွေမှာအတက်နိုင်ဆုံးကျွန်တော်တို့ဒီ January သားသမီးတွေလုပ်ငန်းလုပ်တဲ့အချိန်မှာတေးသေးချာချာစဉ်းစားပြီးတော့မှပဲလုပ်ငန်းကိုဆုံးဖြတ်ချက်ချပါစိတ်ငြိမ်ရင်စိတ်ညံလက်ညံပြုတ်လောက်တာမျိုးတွေက၄လပိုင်းနဲ့၈လပိုင်းမှာတော့ January သားသမီးတွေအတွက်အမတန်မကောင်းပါဘူးเนาะပြီးသွားတဲ့ခါကျရင်ကျွန်တော်တို့ January သားသမီးတွေကျွန်တော်တို့ဒီ၈လပိုင်းနဲ့12လပိုင်းကြားထဲမှာလုပ်ငန်းကိစ္စတွေမှာတော့စက်ပစ္စည်းတွေနဲ့ပတ်သက်ပြီးတော့ချို့ယွင်းမှုတွေစက်ပစ္စည်းတွေနဲ့ပတ်သက်ပြီးတော့စိတ်ညစ်ရတယ်စက်ပစ္စည်းတွေနဲ့ပတ်သက်ပြီးပူပေတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ်ဝန်ထမ်းအခက်ခဲဝန်ထမ်းတွေလုပ်ငန်းထွက်သွားပြီးတော့အဲ့ဒီဝန်ထမ်းနေရာကိုအစားထိုးဖို့အတွက်ဝန်ထမ်းအခက်ခဲတွေလည်းတွေ့ကြုံလာမှာတော့၈လပိုင်းနဲ့12လပိုင်းကြားထဲမှာဖြစ်ပါတယ်ဒါကြောင့်မို့စက်ပစ္စည်းတွေနဲ့ပတ်သက်ပြီးတော့အားနည်းမှုတွေဝန်ထမ်းအားနည်းမှုတွေ12လပိုင်းမှာတွေ့ကြုံလာမယ်ဒါတွေကိုကြိုတင်ပြင်ဆင်ထားဖို့တော့လိုအပ်ပါလိမ့်မယ်ကျွန်တော်သားသမီးတွေကျွန်တော်တို့ငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာတော့ဝင်ငွေထွက်ငွေတွေနဲ့ပတ်သက်တဲ့အပိုင်းမှာတော့နည်းနည်းလေးဝင်ငွေတက်စားလို့ရှိရင်ထွက်ငွေတွေများနေတတ်တယ်ဂရုစိုက်ပါနောက်တစ်ခါမနိုင်ဝင်နေမထမ်းပါနဲ့ကိုယ်အနေနဲ့လုံနိုင်တဲ့အတိုင်းတာကိုယ်အနေနဲ့ဖြုံးနိုင်တဲ့အတိုင်းတာသုံးနိုင်တဲ့အတိုင်းတာကိုပဲသုံးပါကိုယ့်ရဲ့သုံးမျိုးများမှုကြောင့်ဒီ2022မှာအကျွေးမြည်များသွားတတ်ပါတယ်အကျွေးတင်တာကျွန်တော်သားသမီးတွေဒီနှစ်မှာအကျွေးတင်ဖို့အတွက်လွယ်ကူပါတယ်ဒါကြောင့်လို့ငွေအတက်နိုင်ဆုံးကျွန်တော်စီစစ်သုံးဆွဲဖို့အတွက်လိုအပ်တယ်ဝင်ငွေထက်ဆိုင်ထွက်ငွေအမှန်များနေတယ်အကျွေးမြည်တွေတင်တတ်တယ်ဂရုစိုက်ပါဟိုစင်ပိန်စိတ်လောက်ရှိတယ်စိတ်ပိန်ပေးရစိတ်လောက်ရှိတယ်ဆိုလို့ပေါ့နော်သူ့အိုးနဲ့သူ့ဆန်တော့နည်းနည်းလေးငွေကြီးအနေနဲ့များတော့ချက်သေးတာကြီးပဲဂရုစိုက်ပါအဲ့တော့ဘယ်အချိန်မှာငွေကြီးကံကောင်းမလဲပြောမယ်ဆိုလို့ရှိရင်ကျွန်တော်၈လပိုင်းနဲ့12လပိုင်းမှာငွေကြီးကိစ္စတွေနဲ့ပတ်သက်ပြီးနည်းနည်းလေးပြန်ကံကောင်းလာနိုင်တယ်ဒါကြောင့်လို့ကျွန်တော်ပြောချင်တဲ့အဓိပ္ပာယ်ကတော့ဒီတလပိုင်းနဲ့၈လပိုင်းကြားထဲမှာငွေကြေးကိစ္စတွေနဲ့ပတ်သက်ပြီး view site ပါအကျွေးတင်တတ်တယ်เนาะပြီးတော့ပစ္စည်းပြောက်တာတွေเนาะပစ္စည်းဆုံးရှုံးတာတွေတခိုးတာတွေဒီလိုမျိုးတွေတွေ့ကြုံလာတတ်တယ်ကျွန်တော်မိသားစုကြီးတလပိုင်းနဲ့၈လပိုင်းကြားထဲမှာเนาะနည်းနည်းလေး view site ပါငွေကြေးကိစ္စတွေနဲ့ကျမကြီးကိစ္စတွေနဲ့ပတ်သက်လာရင်တော့ကျွန်တော်မိသားစုကြီးတွေကံကောင်းနေလို့ပဲပြောရပါလိမ့်မယ်ကျမကြီးအားနေနေတဲ့လူတွေကျမကြီးနေထိုင်မကောင်းဖြစ်နေတဲ့လူတွေပြန်လည်ပြီးတော့တက်တာပြောက်ခဲလာနိုင်တယ်ပြီးသွားတဲ့ခါကျကျမကြီးကုသဖို့အတွက်ခက်ခဲနေတဲ့လူတွေယောဂရှာဖွေရခက်နေတဲ့လူတွေကဒီလာမယ့်နှစ်ပိုင်းခြားနေမှာကိုယ့်ရဲ့ယောဂတွေနဲ့ပတ်သက်ပြီးတော့အနာနဲ့ဆေးတွေ့ပြီးတော့ပျောက်ကင်းသွားနိုင်တဲ့အခြေအနေအပိုင်းခြားတစ်ခုလို့ကျွန်တော်အနေနဲ့သုံးသပ်ပြီးတော့ခေါင်းကြားပေးခြင်းနဲ့တို့တော့ကျွန်တော်တို့ဒီ12လပိုင်း၈လပိုင်း9လပိုင်း10လပိုင်း12လပိုင်းမှာတော့ခေါင်းဥကောင်းပိုင်းဆိုင်ရာနဲ့ပတ်သက်ပြီးခေါင်းမူခေါင်းမော်တာနဲ့ပတ်သက်ပြီးတော့အနေချင်းတွေ့ကြုံလာတတ်တယ်ဒါတော့အနေချင်းပေါ့နော်အဲ့တော့ကျွန်တော်မိသားသမီးတွေတွေ့ကြုံလာမယ်ကျွန်တော်ရဲ့တနေ့တာတော့ဖြစ်တယ်တနှစ်စာအခြေကိစ္စတွေနဲ့ပတ်သက်ပြီးခေါ်ကြားပေးချင်ပါတယ်ကျွန်တော်မိသားသမီးတွေအခြေကိစ္စကံကောင်းခြင်းတွေရရှိမဲ့နှစ်ပိုင်းခြားဖြစ်ပါတယ်စံပွင့်နေတတ်ပါတယ်နော်အဲ့စံပွင့်မှုပဲဒီ2022မှာကိုချစ်သူနဲ့ကိုနဲ့ကြားထဲမှာပြတ်တာဖြစ်လာနိုင်တယ်ရီစာဟောင်းနဲ့အဆင်မပြေဖြစ်နေတဲ့လူတွေ2022မှာပြန်လည်ပြီးတော့အဆင်ပြေလာနိုင်တယ်အဲ့ဒီရီစာဟောင်းကြောင့်ပဲ2022မှာအခြေကိစ္စမှာပြဿနာတွေလည်းဖြစ်ပေါ်လာနိုင်တယ်အခြေကိစ္စမှာတော့ကျွန်တော်တို့2022မှာကံကောင်းတယ်လို့ပြောရင်ပဲအထူးကူးစားရမယ့်အချက်လေးတွေကျွန်တော်ပြောချင်တယ်မလိုလားအပ်တဲ့ကျွန်တော်တို့အပိုလိုလှုပ်ဆောင်တာတွေအပုံမူပြောဆိုတာတွေဂယုဆိုင်ပါနော်ပြီးသွားတဲ့ခါကျရင်ကိုယ့်ရဲ့ချစ်သူနဲ့ကိုနဲ့အကြောင်းတွေကိုအတက်နိုင်ဆုံးလို့ခေါ်မယ်ဆိုင်းနဲ့ထားပါပေါ်တင်ကြီးနေမလုပ်ပါနဲ့နော်အဲ့ရဲ့ပေါ်တင်မှုကိုယ့်ရဲ့ဒီကြွားဝါခြင်းတဲ့စိတ်တွေဟာကိုယ့်ရဲ့ချစ်ရေးမှာပြဿနာလာရှာနေလို့ဖြစ်တတ်တယ်နော်အဲ့တော့ကြွားဝါခြင်းတဲ့စိတ်လေးတွေနည်းနည်းလျှော့ပါလူရတဲ့ပုံမှုပြီးတော့တိတ်ပြီးတော့မလှုပ်ဆောင်ပါနဲ့အလုံးနဲ့အချစ်ကိုမျှတစွာအချိန်ပေးပါဒါဆိုလို့ရှိရင်ကျွန်တော်မိသားသမီးတွေခြေကိစ္စမှာကံကောင်းခြင်းတွေရရှိနိုင်ပါတယ်
အိမ်တော်ကြီးကိစ္စတွေနဲ့ပတ်သက်တဲ့ဘိုင်းမှာတော့ကျွန်တော်ဒီသားသမီးတွေလာမယ့်2022မှာအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ကံကောင်းခြင်းတွေရရှိလာတတ်တယ်အလောက်ကံကိစ္စတွေနဲ့ပတ်သက်ပြီးတော့လူမှုရေးကိစ္စတွေနဲ့ပတ်သက်ပြီးတမင်ထူးခြားပြီးတော့အားကောင်းမှုတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်အခွင့်အလမ်းကောင်းတွေနဲ့ပတ်သက်ပြီးတွေ့ကြုံလာရတတ်တယ်ကိုယ့်ရဲ့မိဘဘက်ကနေစဉ်အကူအညီထောက်ပံ့ကောင်းတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်သားသမီးယန္တနာဖြစ်ထွန်းတာမျိုးတွေနဲ့ပတ်သက်ပြီးတော့ဒီလာမယ့်2022မှာကျွန်တော်တို့သားသမီးတွေတွေ့ကြုံလာတတ်ပါတယ်အဲ့တော့အထူးပြုဆိုင်မဲ့ကျွန်တော်လပိုင်းခြားကိုပြောမယ်ဆိုရင်တော့10လပိုင်းနဲ့17လပိုင်းခြားမှာအမှုခင်းတရားတစ်ပေါင်နေနဲ့ရင်ဆိုင်ရတတ်ပါတယ်နည်းနည်းလေးခယူဆိုင်ပြီပါနော်ကျွန်တော်ဒီသားသမီးတွေအိမ်တော်ရေးကိစ္စတွေနဲ့ပတ်သက်ပြီးတော့ကံကောင်းတယ်တို့တော့10လပိုင်းနဲ့17လပိုင်းခြားမှာအမှုတော်ဖြစ်တယ်အမှုခင်းတရားတစ်ပေါင်နေနဲ့ပတ်သက်ပြီးတော့ရင်ဆိုင်ရတတ်တယ်ဒါလေးကိုတော့ခယူဆိုင်ဖို့တော်တော်လိုအပ်ပါလိမ့်မယ်ကျွန်တော်သားသမီးဝန်ထမ်းတွေအနေနဲ့ကတော့ကျွန်တော်လာမယ့်2022မှာလစာတိုးတာမျိုးတွေယာရုတိုးတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတယ်အလုပ်လက်မဲ့ဖြစ်နေတဲ့ကျွန်တော်သားသမီးတွေအကုန်လုံးနီးပါးလာမယ့်2022မှာအလုပ်ကိုင်ကိစ္စတွေရရှိလာနိုင်တယ်ဒါကြောင့်မို့အလုပ်တစ်အကိုင်တစ်ရှာဖွေဖို့အတွက်စူးစမ်းနေတဲ့ကျွန်တော်သားသမီးတွေအတွက်အမတန်ကောင်းမွန်နေတဲ့နှစ်ပိုင်းခြားဖြစ်ပါတယ်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့ဝန်ထမ်းရေးရာကိစ္စတွေနဲ့ပတ်သက်ပြီးတော့ကံကောင်းခြင်းနဲ့ဆိုရင်ဘာသာတရားလေးနဲ့နှိုင်းယှဉ်ပြီးတော့လှုပ်ဆောင်မယ်ဆိုအမှန်တန်တင့်တော်ပါတယ်เนาะအဲ့တော့တရားတိုင်းပဲပရိစိတ်ပဲဘာသာတရားလေးအမျှတန်းလေးတွေဝင်မယ်ကုတုလေးတွေပြုလုပ်မယ်ဆိုအလုပ်တိုင်းမှာပုံမူပြီးတော့ပြည့်ပြည့်စုံပါတယ်ယာလူမြန်မြန်တွန်းမယ်လဆမြန်မြန်တက်မယ်လုပ်ငန်းမြန်မြန်ဆန်ဆန်ရရှိတတ်တယ်ဒါကြောင့်မို့အလုပ်တိုင်းကိစ္စတွေနဲ့ပတ်သက်ပြီးနိုင်ငံခြားအဖြစ်တည်တွဲဖြစ်ခက်ခဲနေတဲ့လူတွေကျွန်တော်အနေနဲ့အကောင်းဆုံးရည်ရပေးချင်တာတော့ခင်ဗျားတို့ဘုရားတရားတာများများအားထုတ်ပါတရားထိုင်ပါပဋိစိတ်ပါအလှူဒန်းလုပ်ပါကျွန်တော်ပြီးတာမီဒီကိုအတွက်အလောက်တိုင်းကိစ္စတွေနဲ့ပတ်သက်ပြီးခက်ခဲတဲ့အရာတွေတော့ပြန်လည်ပြီးတော့အဆင်ပြေသွားနိုင်တယ်အထက်လူကြီးတွေနဲ့ကျွန်တော်တို့ပြောဆိုဆက်ဆံတဲ့အခါမှာလိမ်မာပါနဲ့ဆိုပြောဆိုပါအထက်လူကြီးတွေရဲ့အမိတ်ကိုတိတိကျကျနာခံပါပြီးတော့အထက်လူကြီးတွေရဲ့ဆုံးမဩဝါဒပေးမှုတွေကိုနာခံဖို့အတွက်တော့လိုအပ်ပါလိမ့်မယ်အဲ့တော့ကျွန်တော်ရေးပြောရပါတယ်ကျွန်တော်တို့သားသမီးတွေကံကောင်းပါတယ်เนาะဝန်ထမ်းတွေအနေနဲ့ဒီ2022မှာ2021မှာဘလောက်ပဲစိုးခဲ့2022မှာဝန်ထမ်းရေးရာကိစ္စအလုပ်သမားရေးရာကိစ္စတွေနဲ့ပတ်သက်ပြီးတော့ကံကောင်းမယ်လို့ကျွန်တော်ဟောပေးလိုက်ပါတယ်အဲ့တော့ကျွန်တော်တို့တွေ့ကြုံလာမယ်2022ကျွန်တော်တို့သားသမီးတွေကံကောင်းနေတဲ့အကြောင်းအဖြစ်ပြောမယ်ဆိုရင်ပန်းစီရောင်လေးတွေအားကောင်းနေတတ်တယ်မီးကိုရောင်လေးတွေအားကောင်းနေတတ်တယ်အညိုဖုတ်ရောင်ပေါ့နော်အညိုပုတ်ရောင်အနက်ရောင်ဘက်ကိုတန်းတယ်နော်အညိုပုတ်ရောင်လေးတွေအားကောင်းနေတတ်တယ်ကံကောင်းနေတဲ့ကဏ္ဍအဖြစ်ပြောမယ်ဆိုရင်နံပါတ်5နံပါတ်3နံပါတ်9ကဏ္ဍတွေအားကောင်းတယ်ကိုယ့်တဲ့တစ်နှစ်တာအတွက်ကံကောင်းခြင်းတွေရရှိတယ်ဆိုရင်တော့ဘာသာရေးအသုံးဆောင်ပစ္စည်းတွေစာအုပ်စာပေတွေများများလှူဒန်းပေးရမှာဖြစ်ပါတယ်ဥပမာပေါ့ဗျာစာရေးတံမဲထဲတာမျိုးတွေပိဋကတ်သုံးပုံလှူတာမျိုးတွေပဋ္ဌာန်းစာအုပ်လှူတာမျိုးတွေနော်ပြီးသွားတဲ့ခါကျဘာသာရေးသုံးဆောင်ဥပမာပတိတို့နော်ဒီလိုမျိုးလှူဒန်းပေးတာမျိုးတွေကကိုယ့်အတွက်ကံထောက်ပံ့ကောင်းတွေရရှိစေတယ်ဒါကြောင့်မလို့ကျောင်းသူကျောင်းသားတွေကိုလည်းစာအုပ်လှူလို့ရတယ်ဘုန်းကြီးတွေကိုလည်းကျွန်တော်တို့ဒီစာအုပ်လှူလို့ရတယ်တခြားတော့မတက်နိုင်တဲ့လူတွေကိုပတိဝယ်ပေးတာမျိုးတွေဘုရားစာအုပ်ဝယ်ပေးတာမျိုးတွေနော်မေတ္တာစာအုပ်တို့စသဖြင့်ပေါ့ဗျာဘာသာရေးသုံးဆောင်နဲ့ပတ်သက်တဲ့ပစ္စည်းတွေလှူပေါ့နောက်ဆုံးဘယ်သူမှလှူကြမရှိဘူးဆိုရင်တော့ပတိတွေကိုစိတ်ကြီးမှသွားချိတ်ထားလိုက်နော်အဲ့တော့ဘာသာရေးသုံးဆောင်ပစ္စည်းတွေစာရေးကိရိယာတွေပညာရေးနဲ့ပတ်သက်တဲ့စာအုပ်တွေလှူဒန်းမယ်ဆိုကိုယ့်အတွက်အမှန်တန်ကောင်းမွန်နေပါတယ်လို့လှူဒန်းရန်တင့်တော်မဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။ကဲကျွန်တော်တို့ရဲ့တောက်ကြသားသမီးတွေတပတ်စာဟောကိန်းတွေတလစာဟောကိန်းတွေတနစ်စာဟောကိန်းကိုတော့ဒီအကောက်ကပဲတင်မယ်။တကယ်လို့ဒီအကောက်ကို follow မလုပ်ထားသေးတဲ့ကျွန်တော်မိတ်ဆွေရှိတယ်ဆိုရင်ဒီအကောက်ကို follow လုပ်ထားပေးပါလို့အကြံပြုချင်ပါတယ်။ဘေးတင်စိတ်ဝင်စားမှာပါဘေးတင်စိတ်ဝင်စားရင်မလုပ်နဲ့နော်အဲ့တော့တောက်ကြသားသမီးစတောက်ကြကိုကြည်တိုင်းမှာကိုယ့်ကိုပြန်ကြည့်နေရတာတိတ်အဆင်မပြေဘူးတောက်ကြသားသမီးတွေကျွန်တော်တို့2022မှာကိုယ်ပိုင်လုပ်ငန်းနဲ့ပတ်သက်ပြီးတော့အပြောင်းလဲကြီးမားမားတွေနဲ့တွေ့ကြုံလာမယ်လပိုင်းခြားဖြစ်တယ်တလပိုင်းနဲ့4လပိုင်းမှာတောက်ကြသားသမီးတွေအတွက်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးကြီးမားတော့ပြောင်းလဲမှုတွေဖြစ်ပေါ်လာနိုင်တယ်လုပ်ငန်းတစ်စတင်မဲ့လူတွေလုပ်ငန်းရင်းနှီးမြှုပ်နှံတဲ့လူတွေအတွက်ဒီတလပိုင်းနဲ့4လပိုင်းဟာအကောင်းဆုံးအခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်။တို့တော့တောက်ကြသားသမီးဆိုတစ်ခုထိထိမိမိလုပ်ဖို့အတွက်တော့လိုအပ်လိမ့်မယ်။အဲ့တော့ဟိုဆက်ဒီဆက်ဟိုရောင်ဒီရောင်ဆိုရင်တော့တောက်ကြသားသမီးတွေဒီတလပိုင်းနဲ့4လပိုင်းမှာကျွန်တော်ဟောထားတဲ့ဟောကိန်းတွေနဲ့လွဲချော်သွားတတ်ပါတယ်။တစ်ခုထိထိမိမိလုပ်ဆောင်ဖို့အတွက်တော့ကျွန်တော်အကြံပြုချင်တယ်။
တောက်ကြသားသမီးတွေအခက်အခဲဆုံးကာလကိုပြောရမယ်ဆိုရင်တော့ကျွန်တော်တို့၄လပိုင်းနဲ့၈လပိုင်းမှာတောက်ကြသားသမီးတွေအမတန် challenge များတဲ့ကာလပဲเนาะကိုယ့်ရဲ့ရန်သူတွေနဲ့ရင်ဆိုင်လာတတ်တဲ့လုပ်ငန်းကိစ္စတွေမှာအတိုက်ခံနေတဲ့ရင်ဆိုင်လာတတ်တဲ့ပြိုင်ဆိုင်တိုက်ခိုက်ပြီးတော့မှအောင်မြင်မှုကိုရရှိမဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ဒါကြောင့်မို့တောက်ကြသားသမီးတွေ၄လပိုင်းနဲ့၈လပိုင်းမှာတော့ပြောညံ့တဲ့စိတ်တွေနဲ့အလုံးလုံးလို့မရပါဘူးစေတနာမေတ္တာတွေနဲ့အလုံးလုံးလို့မရပါဘူးကိုယ့်ဘက်ကလှုပ်ဆောင်စရာရှိတာပြက်ပြက်သားသားလှုပ်ဆောင်လို့လိုအပ်တယ်သူကိုယ်တန့်မတန့်ကိုသူ့တန့်မှရမယ်စစ်မြေပြင်မှာရောက်တဲ့ခွဲလုပ်ငန်းကိစ္စတွေကိုတည်တည်ချာချာကင်တွယ်လှုပ်ဆောင်မှတာလျင်တောက်ကြသားသမီးတွေအတွက်ကံကောင်းမှုရရှိမှာဖြစ်ပါတယ်12လပိုင်းနဲ့ဒီ8လပိုင်းနဲ့12လပိုင်းကြားထဲမှာတော့တောက်ကြသားသမီးတွေကျွန်တော်တို့လောက်ကင်ကိစ္စတွေနဲ့ပတ်သက်ပြီးတော့အမတန်အားကောင်းနေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်အရှိမလွဲမလုပ်ခဲ့တဲ့ကိစ္စတွေအရှိမပျက်စီးတဲ့ကိစ္စတွေက8လပိုင်းနဲ့12လပိုင်းမှာပြန်လည်ပြီးတော့ကံတရားကိုအခွင့်အရေးလာပေးတတ်ပါတယ်ဆိုတာကကျွန်တော်တို့1လပိုင်းနဲ့8လပိုင်းကြီးဘာတွေပဲလွဲမပြီးတော့လုပ်ခဲ့အဲ့လုပ်ခဲ့တဲ့လွဲမမှုအဲ့ဒီရဲ့ဆုံးရှုံးခဲ့တဲ့အခွင့်အရေးတွေကိုလာမဲ့ဒီ8လပိုင်းနဲ့12လပိုင်းမှာကိုယ်ပြန်လဲပြီးတော့ခွင့်ရပေးလာတာမျိုးတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံနိုင်ရနိုင်ပါတယ်ဒါကတော့ကျွန်တော်တို့တောက်ကြသားသမီးတွေရဲ့ကျွန်တော်တစ်နှစ်တာကြုံတွေ့လာမဲ့ကိုယ်ပိုင်လုပ်ငန်းနဲ့ပတ်သက်တဲ့ကံပိုင်းခြားဖြစ်ပါတယ်တောက်ကြသားသမီးတွေငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့1လပိုင်း4လပိုင်းမှာငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးထီပေါက်တာမျိုးချဲပေါက်တာမျိုးအားကောင်းနေတယ်ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့ငွေကြေးခက်ခဲတဲ့လို့ကိုမရှိတော့သူ့ဟာသူထိုက်တဲ့လောက်အဆင်ပြေမှုတွေနဲ့တွေ့ကြုံလာရတတ်ပါတယ်မိတ်ဆွေအပေါင်းတွေမောင်နှမသားချင်းဒီလိုလူတွေစီရနေစဉ်အကူအညီထောက်ပံ့ကောင်းတွေရရှိလာနိုင်လို့ကိုယ့်ရဲ့ရောင်းမဝယ်ပန်းတွေအားကောင်းမှုကြောင့်ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးတော့ခါတိုင်းထက်ပုံမူပြီးတော့အမြောက်များဝင်လာတာမျိုးတွေတောက်ကြသားသမီးတွေတွေ့ကြုံလာရတတ်တယ်နော်အဲ့တော့ကျွန်တော်ပြောချင်တာကတော့ငွေရတယ်ဆရာငွေရမိုးပေါ်ကျလာတာလားတော့မဟုတ်ဘူးနော်တောက်ကြတယ်ကိုလုံးပါကိုရမှာလုပ်ငန်းကိုတည်တည်ချာချာလုပ်ကိုယ့်အတွက်ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးကံတရားအားဖြင့်တော့အားကောင်းနေပြီကိုယ့်ရဲ့ဉာဏ်နဲ့ဝိရိယစိုက်ထုတ်ပြီးလှုပ်ဆောင်မှုတော်တော်လိုအပ်တယ်တချို့လူတွေကအရန်ကပ်မိတာဆရာငွေဝင်မယ်ဆိုရင်ကျွန်တော်လုံးမလို့ပဲအိမ်မှာထိုင်နေနေဝင်ပါလားမဝင်ဘူးတော့အလုပ်လုပ်ပဲထီပေါက်ချိန်တော့မှထီထိုးမှထီပေါက်ပါနော်ထီမထိုးရတဲ့တော့ထီတရားကိုထီပေါက်တယ်ဆိုဖုံးဆက်မှာမဟုတ်တောက်ကြသားသမီးတွေတလပိုင်းနဲ့၄လပိုင်းမှာထီထိုးတင်တယ်နော်ထီထိုးတင်တယ်ကန်ဆာမဲတွေနဲ့ပတ်သက်ပြီးတော့အားကောင်းတယ်စုမဲတွေနဲ့ပတ်သက်ပြီးတော့အားကောင်းတယ်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အမျက်ဆုံးနေတဲ့နည်းနည်းချင်းပြီးတော့များများမြတ်တာတွေတောက်ကြသားသမီးတွေကြုံတွေ့ရတတ်တယ်ဟုတ်ပြီနော်အဲ့တော့၄လပိုင်းနဲ့၈လပိုင်းမှာတော့တောက်ကြသားသမီးတွေအမတန်အားနေပါတယ်နော်ငွေကြီးကိစ္စတွေကဆွေမျိုးသားချင်းတွေကြောင့်မိတ်ဆွေပေါင်းသင်းတွေကြောင့်ငွေကုန်ကြေးကြတွေအမတန်ဖြစ်ပြီးတော့ဒီကိုယ့်ရဲ့ငွေနဲ့ကိုယ်အမုန်းခံရတာမျိုးတွေကိုယ့်ငွေနဲ့ကိုယ်အစော်ကားခံရတာမျိုးတွေကဒီ၄လပိုင်းနဲ့၈လပိုင်းမှာတောက်ကြသားသမီးတွေတွေ့ကြုံလာရတတ်တယ်အဲ့ဒါလေးကိုတော့နည်းနည်းကြည့်ဆိုင်ပါနှစ်ကုန်ပိုင်းဖြစ်တဲ့ကျွန်တော်၈လပိုင်းနဲ့12လပိုင်းကြားထဲမှာတော့တောက်ကြသားသမီးတွေအတက်နိုင်ဆုံးလုပ်ငန်းကိုတည်တည်ချာစီစီပြီးတော့လှုပ်ဆောင်ပါကြံတဲ့နေရာတွေငွေဝင်မှာတော့မဟုတ်ဘူးကိုယ့်ရဲ့လုပ်ငန်းကနေစင်ငွေဝင်လာတာမျိုးတွေဒီ12လပိုင်းနဲ့၈လပိုင်းနဲ့12လပိုင်းကြားထဲမှာတွေ့ကြုံလာတတ်တယ်ဒါလေးကိုတော့ view site ဖို့တော်တော်လိုအပ်နေမယ်နော်ကျမကြီးကိစ္စတွေနဲ့ပတ်သက်တဲ့ဘိုင်းမှာတော့တောက်ကြသားသမီးတွေ2022မှာကျမကြီးအားနေပါတယ်ကျမကြီး view site ပါတွေးပေါင်ကြတာလေနော်ခေါင်းမူခေါင်းမော့ဖြစ်တာတွေအိမ်ကြီးမဝတာတွေတောက်ကြသားသမီးတွေတွေ့ကြုံလာမယ်အပူလောင်တာမျိုးအပူဟတ်တာမျိုးခန္ဓာကိုယ်ကနေတစ်စစ်ကျွန်တော်တို့အပူကန်တာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ်အခြေအနေအပိုင်းခြားတစ်ခုလို့ကျွန်တော်အနေနဲ့သုံးသပ်ပြီးတော့ဟောကြားပေးခြင်းနဲ့တောက်ကြသားသမီးတွေကျမကြီးကိစ္စတွေနဲ့ပတ်သက်ပြီးအဆိုးဆုံးကာလကိုပြောရမယ်ဆိုလို့ရှိရင်၈လပိုင်းနဲ့12လပိုင်းမှာတောက်ကြသားသမီးတွေကျမကြီးနဲ့ပတ်သက်ပြီးတော့တော်တော်လေးအားနေပါတယ်အမြင့်ရလေးကြတာမျိုးတွေเนาะပြီးတော့မီးလောင်တာမီးလန့်တာစသဖြင့်ပေါ့နော်ခန္ဓာကိုယ်ဘိုင်းကနေစိုက်အပူကန်တာဒီလိုမျိုးတွေတွေ့ကြုံလာတတ်တယ်ဒါလေးကိုနည်းနည်းလေးဂရုစိုက်ပါတောက်ကြသားသမီးတွေ၈လပိုင်းနဲ့12လပိုင်းမှာကျမကြီးကိုအထူးဂရုစိုက်ဖို့အတွက်လိုအပ်ပါလိမ့်မယ်တောက်ကြသားသမီးတွေအခြေကိစ္စတွေနဲ့ပတ်သက်တဲ့ဘိုင်းမှာတော့ကျွန်တော်တို့1လပိုင်းကနေပြီးတော့8လပိုင်းအထိတောက်ကြသားသမီးတွေအခြေတော်တော်လေးကိုကံမကောင်းဘူးအခြေကိစ္စမှာဗျာများတတ်တယ်စိတ်ရှုပ်ရတတ်တယ်လက်ရှိရှိနေတဲ့ချစ်သူနဲ့လည်းအစင်မပြေဖြစ်တာမျိုးကွဲတာမျိုးပြဲတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာရတတ်ပါတယ်။ဒါကြောင့်မို့1လပိုင်းကနေ8လပိုင်းအထိကတောက်ကြသားသမီးတွေအခြေကိစ္စမှာခက်ခက်ခဲခဲပင်ပင်ကြော်ဖြတ်ရမယ့်ကာလဖြစ်ပါတယ်။12လပိုင်းဒီ8လပိုင်းနဲ့12လပိုင်းကြားထဲမှာအခြေကိစ္စပြန်ကောင်းမလာနိုင်တယ်။ဒါကြောင့်မို့ကျွန်တော်1လပိုင်းနဲ့8လပိုင်းမှာတောက်ကြသားသမီးတွေအခြေကိစ္စတွေနဲ့ပတ်သက်ပြီးတော့အားနေပါတယ်အခြေအနေတခုပြုတ်ပြက်စီးသွားတာမျိုးကိုချစ်သူကကိုယ်ဥဖြစ်တာပြုတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်။အခြေကိစ္စမှာမျက်နှာများတတ်တယ်နော်
ပြီးတော့ချင်းကိစ္စတွေနဲ့ပတ်သက်ပြီးမျက်နှာပြတ်တာမျက်နှာပူတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်တယ်အဲကြောင့်8လပိုင်းကနေပြီးတော့12လပိုင်းရောက်လာမယ့်ချင်းကိစ္စပြန်လည်ပြီးတော့အားကောင်းလာနိုင်ပါတယ်အဲ့တော့ကျွန်တော်တို့အိမ်တော်ရေးကိစ္စတွေနဲ့ပတ်သက်တဲ့ဘိုင်းမှာလူကြီးမိဘတွေနဲ့အဆင်မပြေဖြစ်တာမျိုးတွေဟာဒီ1လပိုင်းနဲ့4လပိုင်းကြားထဲမှာတွေ့ကြုံလာမယ်လူကြီးမိဘတွေကကိုယ်တစ်မျိုးမြင်တာတစ်မျိုးထင်တာနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်မိမိအိမ်တော်ဘက်နဲ့မိမိနဲ့ကြားထဲမှာအတွင်းရေးကိစ္စအဆင်မပြေဖြစ်တာမိသားစုရေးရာကိစ္စတွေနဲ့ပတ်သက်ပြီးအဆင်မပြေဖြစ်တာမျိုးတွေက1လပိုင်းနဲ့4လပိုင်းမှာတွေ့ကြုံလာမယ်4လပိုင်းနဲ့8လပိုင်းမှာတော့လင်မယားရေးရာကိစ္စတွေတယောက်နဲ့တယောက်ကွဲကွာနေတာတွေကျွန်တော်ပြန်လည်ပြီးတော့ပေါင်းစည်းလာနိုင်တယ်ကိုယ့်ရဲ့အိမ်တော်ဘက်စီကနေချစ်ခင်ကျင်နာမှုတွေပြန်လည်ပြီးတော့ရရှိလာနိုင်တယ်ဒီ7လဒီ8လပိုင်းနဲ့7လပိုင်းကြားထဲမှာတော့အိမ်တော်ရေးကိစ္စတွေနဲ့ပတ်သက်ပြီးတော့အိုးအိမ်ကိစ္စတွေနဲ့ပတ်သက်ပြီးနည်းနည်းလေးတွေးတောပူပေးရတတ်တယ်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးဆုံးရှုံးနေတာမှုတချို့ကြောင့်ကိုယ့်ရဲ့ငွေကြေးဆုံးရှုံးမှုတချို့တစ်ဝက်ခြုံတွေ့လာနိုင်တယ်ဒါကြောင့်လို့တောက်ကြသားသမီးကြီးကျွန်တော်ဒီကိုယ့်ရဲ့အလုပ်ကိစ္စတွေနဲ့ပတ်သက်ပြီးလက်လို့စပယ်မလုပ်ဖို့အတွက်လိုအပ်တယ်ဘာပဲလို့ကိုယ့်အိမ်တော်ဘက်နဲ့ကိုယ်နဲ့တိုင်ပင်ညှိနှိုင်းပြီးတော့လှုပ်ဆောင်မှာဒါဟာကျွန်တော်တို့8လပိုင်းနဲ့7လပိုင်းကြားကိုဟောခြင်းဖြစ်ပါတယ်ဝန်ထမ်းရေးရာကိစ္စတွေနဲ့ပတ်သက်ပြီးတော့လူပေါင်းမှားပြီးတော့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အလုပ်ထွက်ရတာမျိုးတွေအလုပ်ပြုတ်ရတာမျိုးတွေ1လပိုင်းနဲ့4လပိုင်းမှာကြုံတွေ့လာတတ်တယ်။ဒါကြောင့်လို့ဖြစ်နိုင်တယ်ဆိုရင်တယောက်တည်းနေပါတယောက်ပဲလှုပ်ဆောင်မှာအပေါင်းအသင်းမိတ်ဆွေမှားတတ်ပါတယ်။အပေါင်းအသင်းမိတ်ဆွေကြောင့်ဂုံတက်တယ်လို့အပေါင်းအသင်းမိတ်ဆွေကြောင့်လည်းဂုံကြတတ်ပါတယ်။ဒါကြောင့်လို့တောက်ကြသားသမီးတွေ1လပိုင်းနဲ့4လပိုင်းမှာတော့အပေါင်းအသင်းမိတ်ဆွေကြောင့်ဂုံပြတ်တတ်ပါတယ်နော်။နောက်တစ်ခုကတော့ကျွန်တော်တို့ဒီအလုပ်ကိစ္စတွေနဲ့ပတ်သက်ပြီးတော့ကိုယ်ပိုင်ဝန်ထမ်းတွေအနေနဲ့ကတော့ကျွန်တော်တို့ဒီ8လပိုင်း4လပိုင်းနဲ့8လပိုင်းကြားထဲမှာတော့ကိုယ့်ရဲ့လုပ်ကိုင်ကိစ္စတွေနဲ့ပတ်သက်ပြီးတော့အလုပ်ရှောက်မယ်အလုပ်ရှာမယ်ဆိုပြန်လည်ပြီးတော့အားကောင်းလာနိုင်တဲ့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အဆင်ပြေမှုကောင်းတွေချောမွေ့မှုကောင်းတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်8လပိုင်းနဲ့17လပိုင်းကြားမှာတော့လုပ်ငန်းခွင်နဲ့ပတ်သက်ပြီးတော့အတိုက်ခတ်အပြိုင်ဆိုင်တွေများတတ်တယ်ယာတုကိစ္စလာတာကိစ္စတွေနဲ့ပတ်သက်ပြီးတော့အငင်းပွားစရာတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်ငွေကြေးကိစ္စတွေနဲ့ပတ်သက်ပြီးသူများကိုအထင်မှားတာအမြင်မှားတာတွေ့ကြုံလာတတ်တယ်ဒါကကျွန်တော်တို့ဒီ8လပိုင်းနဲ့17လပိုင်းကြားမှာဖြစ်ပေါ်မယ့်အပိုင်းခြားဖြစ်ပါတယ်တောက်ကြသားသမီးတွေကျွန်တော်တစ်နှစ်တာအတွက်ကံကောင်းနေတဲ့အကြောင်းအဖြစ်ပြောမယ်ဆိုကြက်သွေးရောင်အားကောင်းနေမိုးပြရောင်အားကောင်းနေအနက်ရောင်အားကောင်းနေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ကဏ္ဍအဖြစ်ပြောမယ်ဆိုရင်တော့နံပါတ်2ကဏ္ဍနံပါတ်5ကဏ္ဍကျွန်တော်တို့နံပါတ်8ကဏ္ဍအားကောင်းနေတတ်တယ်ရတရားအနေနဲ့လူတန်းခြင်းနေဆိုရင်တော့ကျွန်တော်တို့ဒီတလတစ်ခါဖုန်းကြီးเจ้าကိုလေကျွန်တော်စွန့်ကြိုက်ပို့ပြီးစွန့်လှူတတ်မိပါဖုန်းကြီးเจ้าကိုစွန့်ပို့အောင်နော်အိမ်ကိုဖုန်းကြီးပေးရမှာမဟုတ်ဘူးစွန့်ကြိုက်နေနဲ့နော်စွန့်သမင်းဟင်းလေးထည့်ပြီးတော့ဖုန်းကြီးเจ้าကိုစွန့်လှူတတ်မိပါတလတစ်ခါလောက်ဆိုတော့ပါပြီအများကြီးမလုပ်ပါနဲ့နော်တော်ရသားသမီးဘာလို့လဲတလတစ်ခါဖုန်းကြီးเจ้าသွားပြီးတော့စွန့်သမင်းဟင်းဂျိုင်လေးနဲ့ထည့်ပြီးဖုန်းကြီးเจ้าကိုသွားပြီးစွန့်ကြပေးပါလို့နော်စနေသားသမီးတွေကျွန်တော်တို့2022တနစ်တာလုံးမှာလောက်ကိုင်ကိစ္စတွေနဲ့ပတ်သက်ပြီးတော့အတူချုံအချုံယုံကြည့်ပြီးဟောရမယ်ဆိုရင်အမတန်ကံကောင်းတဲ့နှစ်ပိုင်းခြားဖြစ်ပါတယ်ကိုယ့်ရဲ့လုပ်ရည်ကိုင်ရည်နဲ့ဘယ်ဆိုင်ပါလိမ့်မယ်ကံအားပြတော့ကိုယ့်ဘက်မှာရက်တည်နေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ကိုယ့်ရဲ့လုပ်ရည်ကိုင်ရည်အားကောင်းမှုပေါ်မှာမူတည်ပြီးတော့ကိုယ့်ရဲ့အောင်မြင်မှု percentage ကလည်းမြင့်တက်လာနိုင်ပါတယ်ဘလို့ပဲလုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့လှုပ်ဆောင်နေဖြစ်ဖြစ်မလှုပ်ဆောင်နေဖြစ်ဖြစ်ကိုယ်ပိုင်လုပ်ငန်းကိစ္စတွေမှာတော့ထိုက်တဲ့လောက်အောင်မြင်မှုကောင်းတွေနဲ့ပတ်သက်ပြီးတွေ့ကြုံလာရတတ်ပါတယ်မိတ်ဟောင်းဆွေဟောင်းတွေနဲ့ပူးပေါင်းပြီးတော့လှုပ်ဆောင်ပါလုပ်ငန်းအဟောင်းတွေကိုကျွန်တော်တို့အထူးဂရုစိုက်ပြီးတော့လှုပ်ဆောင်ပါလုပ်ငန်းအတစ်တက်ဆိုင်လုပ်ငန်းဟောင်းတွေပုံလို့ပြီးတော့အကျိုးပေးတတ်ပါတယ်အဲ့တော့တလပိုင်းနဲ့4လပိုင်းကြာမှာတော့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးခရီးသွားရတာမျိုးတွေကုန်ပစ္စည်းကိစ္စတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ခရီးထွက်ရတာမျိုးတွေနဲ့ပတ်သက်ပြီးအားကောင်းနေတတ်တယ်ရပ်ဝေးမှာလှုပ်ဆောင်နေတဲ့လုပ်ငန်းကိစ္စတွေသတင်းစကားကောင်းကြားသိရတတ်ပါတယ်ဒီ4လပိုင်းနဲ့8လပိုင်းကြားထဲမှာလုပ်ငန်းကိစ္စတွေနည်းနည်းလေးကျွန်တော်အဆင်မပြေဖြစ်တာမျိုးတွေအခက်အခဲဖြစ်တာမျိုးတွေကုန်ပစ္စည်းတွေကြံ့ကြာမှုတွေလုပ်ငန်းခွင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အားနည်းမှုတွေကြောင့်ကိုယ့်ရဲ့လုပ်ငန်းကိစ္စတွေနည်းနည်းလေးအားနည်းသွားတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်8လပိုင်းနဲ့17လပိုင်းမှာတော့ကိုယ့်ရဲ့လုပ်ငန်းကပုံမှန်ပြန်လည်ပတ်မှုအားကောင်းမှုတွေရရှိလာနိုင်ပါတယ်အဲ့တော့စနေသားသမီးတွေကိုယ်ပိုင်လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးလှုပ်ဆောင်မယ်ဆိုရင်လုပ်ငန်းအတစ်ထက်ဆိုင်လုပ်ငန်းအဟောင်းကိုတေချာဂရုစိုက်ပြီးလှုပ်ဆောင်မယ်ဆိုရင်ဒီ2022မှာပုံမှန်ပြီးတော့အားကောင်းနေတတ်တယ်ကိုယ့်ရဲ့လုပ်ငန်းမိတ်ဆွေအစ်စ်တွေနဲ့ပူးပေါင်းလှုပ်ဆောင်တဲ့ဆိုင်ကိုယ့်ရဲ့ပုံမှန်လုပ်နေကြမိတ်ဆွေဟောင်းတွေနဲ့ပူးပေါင်းပြီးလှုပ်ဆောင်ပါအထူးမှချင်တာတခုကတော့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့ငွေလက်မလုံပါနဲ့ငွေလက်လုံထားတဲ့ငွေကြီးတွေပြန်တောင်းလို့ကတော့နည်းနည်းခက်ပါတယ်အဲ့တော့ငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့ဘိုင်းမှာတော့စနေသားသမီးတွေကသူများရဲ့ငွေကြေးကိစ္စကြားထဲမှာဝင်ပါမိလိုမျိုးတွေဖြစ်တတ်ပါတယ်ဒါကြောင့်1လပိုင်းနဲ့4လပိုင်းမှာအာမခံတဲ့ကိစ္စတွေသူများကိစ္စဝင်ပါလာတယ်သူများကိစ္စဝင်ကူညီလာတယ်အတက်နိုင်ဆုံးရှောင်ကျဉ်ပေးပါ
သူများကိစ္စကြောင့်ကိုယ့်ရဲ့ကုညီမှုကြောင့်ကိုယ့်ရဲ့အာမခံမှုကြောင့်ကိုယ့်ရဲ့နာမည်ခုံတဲ့နေပြက်စီးတာမျိုးတွေကိုသူများအထင်လွဲတာအမြင်လွဲတာမျိုးတွေပတ်သက်ပြီးတွေ့ကြုံလာတတ်တယ်ငွေကြေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာတော့ကျွန်တော်တို့၄လပိုင်းနဲ့၈လပိုင်းမှာကိုယ့်ရဲ့အိုးအိမ်ကိစ္စကိုယ့်ရဲ့အိမ်ကိုယ့်ရဲ့မိသားစုတွေကြောင့်ငွေကုန်ကြေးကြများတတ်တယ်ကျွန်တော်တို့ဒီ၈လပိုင်းနဲ့12လပိုင်းမှာလုပ်ငန်းကိစ္စတွေမှာရင်းနှီးမြှုပ်နှံမှုမှားယွင်းတာတွေတွေ့ကြုံလာတတ်တယ်ဒါကြောင့်မို့ငွေကြေးကိုတေချာစီစစ်ပြီးတော့မှရင်းနှီးမြှုပ်နှံမှုပြုလုပ်တင်ပါတယ်ကျမရဲ့ကိစ္စတွေနဲ့ပတ်သက်တဲ့ဘိုင်းမှာတော့တစ်လပိုင်းနဲ့၄လပိုင်းမှာတော့ကျွန်တော်တို့လေထိုးတာမျိုးလေအောက်တာမျိုးလေယောဂနဲ့ပတ်သက်ပြီးဒုက္ခပေးတတ်တယ်ဒီ၄လပိုင်းနဲ့၈လပိုင်းမှာတော့ one shot one ပြတ် one ယောဂနဲ့ပတ်သက်ပြီးတော့အားနေတာမျိုးနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်ဒီ၈လပိုင်းနဲ့12လပိုင်းမှာတော့စနေသားသမီးတွေကကျွန်တော်တို့အကြောချင်းပိုင်းတွေနဲ့ပတ်သက်ပြီးတော့အားနေတယ်ဥပမာဒူးနာတာမျိုးဒူးကြိုက်တာမျိုးတွေခြေထောက်အောက်ပိုင်းနဲ့ပတ်သက်ပြီးထိခိုက်ဒဏ်ရာအနေချင်းရတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာတတ်တယ်ယောဂကြီးကြီးမားမားဖြစ်တာမဟုတ်ပေမဲ့လည်းနည်းနည်းလေးအာဃာနုဒီကျမရေးကိစ္စတွေနဲ့ပတ်သက်ပြီးတော့အားနေနေတတ်ပါတယ်တခြားကြောင့်ဖြစ်တာမျိုးကြီးကြီးမားမားဖြစ်တာမျိုးလည်းမဟုတ်ဘူးတို့တော့မကြာခဏဆိုလို့ဖျားနာတာမျိုးမကြာခဏဆိုလို့စေးတူစေးတောက်ဖြစ်တာမျိုးတွေတော့အနေချင်းတွေ့ကြုံလာတတ်ပါတယ်အခြေအနေကိစ္စတွေနဲ့ပတ်သက်တဲ့ဘိုင်းမှာတော့စနေသားသမီးတွေတစ်လပိုင်းနဲ့၄လပိုင်းကြားထဲမှာကိုချစ်သူနဲ့ကိုနဲ့ခိတ္တခဏခွဲခွာရတာမျိုးတွေသူ့ရဲ့လုပ်ငန်းကိစ္စသူ့ရဲ့လူမှုရေးကိစ္စတွေနဲ့ပတ်သက်ပြီးတော့မိမိနဲ့ဘောနော်အဆက်အသွယ်ပြတ်တောက်သွားတာမျိုးတွေကိုရဲ့ချစ်သူရေချမ်းမြေချာထွက်ခွာသွားပြီးတော့ကိုနဲ့ကျွန်တော်တို့အနေဝေးသွားတာမျိုးတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံလာတတ်တယ်ဒါကကျွန်တော်ဒီ၄လပိုင်းနဲ့၈လပိုင်းမှာအိမ်တော်ပြုမဲ့ကိစ္စတွေလူကြီးမိဘနားဖောက်မဲ့ကိစ္စတွေအမှန်တအားကောင်းပါတယ်ဒါကြောင့်မင်္ဂလာဆောင်တဲ့ကိစ္စလူကြီးစိတ်ဆက်ကြောင်းလာမဲ့ကိစ္စတွေပြုလုပ်မယ်ဆိုလို့ရှိရင်ကျွန်တော်၄လပိုင်းနဲ့၈လပိုင်းမှာပြုလုပ်ဖို့အတွက်အကောင်းဆုံးအခြေအနေပိုင်းခြားတစ်ခုဖြစ်တယ်ဒီ၄လပိုင်းနဲ့၈လပိုင်းကြားထဲမှာပဲကိုယ့်ရဲ့အခြေအနေကိစ္စတွေနဲ့ပတ်သက်ပြီးအဆင်မပြေတာရှိခဲ့တာတော့မှသူ့အတူ title လောက်အဆင်ပြေမှုကောင်းတဲ့နဲ့ပတ်သက်ပြီးတွေ့ကြုံလာမယ်ကျွန်တော်ဒီရှစ်လပိုင်းနဲ့12လပိုင်းမှာတော့စနေသားသမီးတွေအပေါင်းအသင်းမိတ်ဆွေကြောင့်ဘေးပယောဂတွေကြောင့်ကိုယ့်အခြေအနေနဲ့ကိုယ်နဲ့ကြားထဲမှာပြဿနာအရှုပ်ချင်းတွေဖြစ်ပေါ်လာနိုင်ပါတယ်ဒါလေးကိုတော့ view site ဖို့အတွက်လိုအပ်ပါလိမ့်မယ်အိမ်တော်ရေးကိစ္စတွေနဲ့ပတ်သက်တဲ့အပိုင်းမှာတော့ကျွန်တော်စနေသားသမီးတွေတစ်လပိုင်းနဲ့၄လပိုင်းအတွင်းမှာတော့ကိုယ့်ရဲ့မိဘဆရာသမားတွေနေထိုင်မကောင်းဖြစ်တာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ်စာချုပ်စာတမ်းကိစ္စစာရေးစာတမ်းကိစ္စတွေနဲ့ပတ်သက်ပြီးတော့လွဲမှားဆုံးဖြတ်မှုတာတွေလွဲမှားပြီးတော့ဆုံးဖြတ်မိတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာရနိုင်တယ်ကျွန်တော်တို့ဒီ၄လပိုင်းနဲ့၈လပိုင်းကြားထဲမှာတော့စိတ်ပစ္စည်းမှုများနေတတ်တယ်ကိုယ့်ရဲ့အိမ်တွင်းရေးပြဿနာအိမ်တွင်းရေးအခက်ခဲအိမ်တွင်းရေးတချို့တော့ပြဿနာတွေကြောင့်ပေါ့နော်စိတ်ပင်ပန်းတာမျိုးတွေစိတ်တက်ကြတာမျိုးတွေစိတ်ပင်ပန်းတာမျိုးတွေနဲ့ပတ်သက်ပြီးတော့၄လပိုင်းနဲ့၈လပိုင်းမှာကြုံတွေ့လာတတ်တယ်ဒီ၈လပိုင်းနဲ့12လပိုင်းကြားထဲမှာတော့ကျွန်တော်တို့ဒီစနေသားသမီးတွေရဲ့အိမ်တော်ရေးကိစ္စတွေမှာသားသမီးတွေကြောင့်စိတ်အနှောက်အယှက်ကြုံတွေ့လာတာမျိုးတွေသားသမီးတွေပြောမြဆိုမြသားသမီးတွေကြောင့်ပြဿနာဖြေရှင်းရတာမျိုးတွေသားသမီးတွေကြောင့်စိတ်ပူပန်ရတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်သားသမီးရှိနေတဲ့လူတွေတော့ကတော့ဒီ၈လပိုင်းနဲ့12လပိုင်းကြားထဲမှာနည်းနည်းလေး view site ပေးပါစနေသားသမီးတွေကျွန်တော်တို့ဝန်ထမ်းရေးရာကိစ္စတွေနဲ့ပတ်သက်တဲ့ပိုင်းမှာတစ်လပိုင်းကနေ၄လပိုင်းအတွင်းမှာလုပ်ငန်းအထွက်သွားမျိုးတွေလုပ်ငန်းပြုတ်သွားတာမျိုးလုပ်ငန်းအလုပ်ထုတ်ပစ်တာမျိုးအဲဒီတွေ့ကြုံလာတတ်တယ်လုပ်ငန်းလုပ်တဲ့အခါမှာအမှားမှားယွင်းယွင်းတွေလုပ်ဆောင်တာမျိုးတွေစိတ်နဲ့လူတွေမကတ်တာမျိုးတွေစိတ်ပြန်ရများတာတွေကြောင့်ကိုယ့်ရဲ့လုပ်ငန်းခွင်မှာရှိနေတဲ့ဘေးကလူတွေရဲ့ကိုယ့်ကိုဖိအားပေးခြင်းဘေးကလူတွေရဲ့ပြောဆိုခြင်းတွေခံရတတ်ပါတယ်ဒါကြောင့်မလို့အလုပ်ကိုကျွန်တော်စိတ်နဲ့ကိုယ်နဲ့ကပ်ပြီးတော့အလုပ်ဆောင်ပါကိုယ့်ရဲ့လူမှုရေးကိစ္စနဲ့ကိုယ့်ရဲ့လုပ်ငန်းကိစ္စတွေနဲ့မရောရှက်ပါနဲ့လုပ်ငန်းကိစ္စလိုပဲလုပ်ဆောင်ပါအခက်မသိအလုပ်ပြုတ်သွားနိုင်တယ်အလုပ်ထွက်သွားနိုင်တယ်အလုပ်လက်မဲ့ဖြစ်သွားနိုင်ပါတယ်ဒါတစ်လပိုင်းနဲ့၄လပိုင်းကြာပါအဲ့တော့၄လပိုင်းနဲ့၈လပိုင်းကြားထဲမှာတော့လုပ်ငန်းကိစ္စတွေနဲ့ပတ်သက်ပြီးတော့အလုပ်လျှောက်မဲ့လူတွေအလုပ်ရှာမဲ့လူတွေအလုပ်ကိုင်ခွင့်လန်းတွေနဲ့ပတ်သက်ပြီးတော့စူးစမ်းနေတဲ့လူတွေအတွက်ခွင့်လန်းကောင်းတွေရရှိလာနိုင်တယ်ရေချမြေချကိုအလုပ်သွားလောက်ရတာမျိုးတွေကိုယ့်ရဲ့မွေးရဲ့မြေကိုစွန့်ပြီးတော့ခြားတနေရာကိုပြောင်းရွှေ့ရတာမျိုးတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ကျွန်တော်၈လပိုင်းနဲ့12လပိုင်းကြားထဲမှာဝန်ထမ်းရေးရာကိစ္စတွေနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့နာမည်ကုံသတင်းကြော်စောခြင်းတွေနဲ့ပတ်သက်ပြီးတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ဥပမာဌာနအပြောင်းရွှေ့နေရာပြောင်းရွှေ့လောက်ကင်ပြောင်းရွှေ့ဒီအနေချင်းတွေ့ကြုံလာမယ့်အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ဆက်လိုက်ပြီးတော့ကျွန်တော်စနေသားသမီးတွေတွေ့ကြုံလာမယ့်တစ်နှစ်တာကံကောင်းနေတဲ့အကြောင်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့အဝါဘုတ်ရောင်အားကောင်းနေတဲ့အနီရောင်ဖြော့ဖြော့လေးတွေအားကောင်းနေတဲ့နောက်တော့အပြာရင်းရောင်လေးတွေအားကောင်းနေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ခဏအားဖြင့်ပြောမယ်ဆိုနံပါတ်4ခဏနံပါတ်5ခဏနံပါတ်9ခဏအားကောင်းနေတဲ့အခြေအနေပိုင်းခြားတစ်ခုဖြစ်ပါတယ်ရန်တရားအားဖြင့်လူတန်းခြင်းနဲ့ဆိုရင်တော့ဖုံးတော်ကြီးတွေကိုစေဝါဒါနာပြုလုပ်ပေးရမှာဖြစ်ပါတယ်ဖုံးတော်ကြီးတွေဆိုအသက်ကြီး
အသက်အရွယ်ကြီးရင့်နေတဲ့ကျွန်တော်တို့ဖုန်းကြီးတို့မေဒီလာရှင်တို့ကိုကျွန်တော်စေဝါဒါနပြုလုပ်ပေးခြင်းဟာကိုယ့်အတွက်ကံထောက်ပံ့ကောင်းရရှိစေပါတယ်။ကဲအားလုံးဒီလောက်ကျင်းတဲ့လုံးကျင်းတဲ့လိမ့်မယ်လို့ထင်ပါတယ်။ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like ပုံမှန်များဝင်ရဲနိုင်တယ်လို့ subscribe ဆိုတဲ့အနည်းရောက်စာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေးထားဖို့တောင်းဆိုအပ်ပါတယ်။မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျ။